အဲ့ကျိုးဆိုလက်ခံရနေရ reception reception ဟိုတယ်အကူဝန်ထမ်း bell boy bell boy ဧည့်သည်ဆောင်အခန်း lobby lobby ထမင်းစားခန်း dining room dining room အစားအသောက်နှင့်အဖျော်ယမကာများ food and beverages food and beverages စံချိန်မီအခန်း standard room standard room အဆင့်မြင့်အခန်း deluxe room deluxe room ဧကန်းပါဟိုတယ်ခန်း suite suite အခမ်းပွဲကျင်းပရာခန်းမ banquet hall banquet hall အားကစားရုံ gymnasium gymnasium နှစ်ယောက်ခန်း double room double room တစ်ယောက်ခန်း single room single room နှစ်ယောက်အိတ်ခန်း twin bedroom twin bedroom တစ်ယောက်အိတ်အခန်း single bedroom single bedroom ရေကူးကန်ဘေးအခန်း poolside room poolside room အခန်းနံပါတ် room number room number အထက် floor floor ဓာတ်လေကား elevator elevator လိုက်ဆိုပြီးလေ့ကျင့်ကြည့်ရအောင်အဲ့ကျိုးဆိုလက်ခံရနေရ reception ဟိုတယ်အကူဝန်ထမ်း bell boy ဧည့်သည်ဆောင်အခန်း lobby ထမင်းစားခန်း dining room အစားအသောက်နှင့်အဖျော်ယမကာများ food and beverages စံချိန်မီအခန်း standard room အဆင့်မြင့်အခန်း deluxe room ဧကန်းပါဟိုတယ်ခန်း suite အခမ်းပွဲကျင်းပရာခန်းမ banquet hall အားကစားရုံ gymnasium နှစ်ယောက်ခန်း double room တစ်ယောက်ခန်း
single room နှစ်ယောက်အိတ်အိတ်ခန်း twin bedroom တစ်ယောက်အိတ်အခန်း single bedroom ရေကူးကန်ဘေးအခန်း poolside room အခန်းနံပါတ် room number အထက် floor ဓာတ်လေကား elevator